ചേതു റോഷ്യം ഏക മഹാപണിത മോഗോ സ്യാരോഭ്യാജി മന്ദലി മ്യു ഉച്ചസ്വൈതമായുംബോവിൻ നസേയെ നല ചൗസെട്ടുനൈ ഹോച്ച സൗമാറോമുവാത്തോ ലുമൈനെ ലുലൈമാ ഠൂജാബോ തയാറോ ဘာလံပြန်နာလာကြတဲ့ဂရမရီသံဃာစကံပတ်ရှင်လက်အလွယ်လေးသံဃာစကံပတ်ရှင်လက်အလွယ်လေးဘာမသရှင်ပါဘူးဆိုလို့ရှိရင်လက်မတတ်နိုင်ဘူးပေါ့လေအဲ့ဒါဒီနေ့ဟောရမှာကလူမိုက်နဲ့လူတွေမှာဘယ်လိုချူးကြလဲလို့ဘုရားခင်ကုရမေကြီးကမဲတော့ယဟန်တွေကမဖြစ်နိုင်လို့ဘုရားခင်ကုရမေကြီးက လူမိုင်းနဲ့လူတွေမှာဒီလိုချူးကွာဆိုတဲ့အကြောင်းကိုရှင်းလင်းပေးကြလားနိဗ္ဗာန်ဘက်ကတန်ရုပ်ပါဠိတော်မှာဟောပါတယ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကိုဘုန်းကြီးတရားဟောနေတာဗာကျေးဇူးမှမျှော်လို့ဖောက်ပါဘူးလူလိမ်မှာဖြစ်ပြီးသံဃာစကံပတ်ပါဇေရောဆိုတဲ့စိတ်ထားနဲ့ဟောနေတယ်အားလုံးဓမ္မတွေလူလိမ်မှာတွေဖြစ်ပြီးကြလားဥပိ္ပဒါပဲသေဘဲပဲဘဲတွေ သိကြပါစေတော့ဆိုတဲ့စေတနာနဲ့ဟောနေဟောတော့ဓမ္မတွေကလည်းနားလည်အောင်နားထောင်ကြပါနော်နားလည်အောင်နားထောင်ပြီးကြလားကဲလူလိမ်မှာဘယ်လို့လို့ပါမာတော့လို့သိလာလို့ရှင်လူလိမ်မှာလို့ကိုတခါတည်းလို့ပြလိုက်ပါဘာလို့ပါလူလိမ်မှာလို့ကိုတခါတည်းလို့ပါမယ်ဆိုလို့ရှင်ခိုင်းတာဖြင့်ဓမ္မတွေ ยานนี่เบยอะไรกันกรเมจีก็ทาวทิพย์เจริญจ้องมาเมยเมยไอ้กาจ่อลูกเลี้ยงมาเนี่ยลูกไม่บาทูกระงกว่าสรอกตะบี้တော့ไม่อ่าတော့ไม่ပြောတတ်ပါဘူးเสียอ่ะลูกเชียเอ้อยานนี่เบ้สรอกหมัดเลยจ้ะมาอ๋อยานนี่โกก็ตะบี้တော့เพียงเบยโลมาไม่ပြောတတ်อ๋อไม่ชิดပါเลยเสียอ่ะลูกชอบจ้ะนะกรรมะรู้ยานนี่ต้องไม่ชอบตะแต่คิดเสร็จกว่าเนาะ เออแล้วเว้นเจ้าผิดอ่ะตรงนี้เมยได้ขาจ้ะพระญาติก็เลยป่วนจ้ะญาติก็เลยผิดซะสรอกกระเตตโตบ่เหมาะรู้นั่นแหละโหถ้าผิดแล้วก็อาจารย์ล้วยกูบะพระญาติผิดมาตาลินแล้วอุปัตตนะก็บ่ลาเลยพระญาติผิดมาแล้วดิปกุริกะญาติบาริกะผิดจ้ะอกงอติเตยิสรุปเลยล้วยบะพระญาติก็เลยสิตะบี้ทะบี้นี่ก็เลยอติเตยสรอกะ ရှင်ဘုရားဘယ်နှကြောင့်အသက်တွေလို့ဆိုရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှကသဗ္ဗဘုရားလက်ထက်ကစပြီးကွဲလာလိုက်တဲ့ဒကာဓမ္မတို့ဝိပဿနာဉာဏ်နဲ့လူတိုင်းမှလည်းလူမိုက်ထူးတဲ့ကိုဘယ်လိုထူးအောင်လုပ်ရမလဲဆိုတဲ့စခန်းနေနေလန်းနေကွဲလာလိုက်တာဘောမှာဘုရားဘောလာမှပဲသူပြောမှပဲသိရတော့မယ်ဆိုတဲ့အသေးပဲရောက်ပါတယ်လို့ဆုံးနိုင်လို့မကိုတို့မှတ်ရလိမ့်မယ် ကိုင်းဓမ္မတို့ကသဗ္ဗဗျာလက်ထက်ကနေပြီးဒီကာလကွဲလာလိုက်တယ်ဒီကြားမှာအခုဖျားနဲ့တွေ့မှဖြစ်တဲ့ရန်တွေတပည့်တော်များမလျှောက်ထားတတ်ပါဘူးဖျားလို့ခုဖြေးယူပါဘလောက်များကြာသွားတယ်ဆိုတာသဘောကျကြမြေကြီးဆက်သုံးမိုင်သမ်းမြရေးတက်မှာဖျားတို့စုပွားမှာကိုကသဗ္ဗဗျာဝင်သွားပြီးမြေကြီးဆက်သုံးမိုင်လောက်သမ်းမြရေးတက်တော်မှာခေါ်မှဖျားကပွင့်တော်ဒီကြားမှာရှင်ဥပဒနာကုန်ွယ် အဲ့ဒါရန်တွေကတော့ခုမှဖြစ်တဲ့ရန်တွေကတကယ်တူကိုမြတ်ရှိလို့ရှောက်တတ်ပါဘူး။ဟဲ့လူမင်းနဲ့လူတွေမှာဘာထူးတော့ကွာတပည့်တော်များမရှောက်တတ်ပါဘူးခင်ဗျာရှင်ပြပြောမှသိရမယ်ပုံကိုဖြစ်ပါတယ်လို့မတော်နိုင်တော့ပေါင်းကိုတို့ဒီတိုင်းရှောက်ကြတာ။အဲ့ဒါဒီဃာရမတွေမှာလည်းဘုရားကပြင်းပြပါဆံသွားတာလည်းပေါင်းဆောင်900ဆိုတော့ကျော်သွားတဲ့ခါကျတော့ကိုယ်မိမိကသင်္ဍာရင်းနဲ့ ကိုယ်ချင်းကုန်ပြီးကလာနေကြတော့မယ်ဆိုလို့ရှိရင်အများကြီးချွင်းချက်ကြံရင်သေးတယ်ဆိုတာမှတ်လိုက်ဆုံးနော်။ဒါကြောင့်လည်းခုဆရာသမားကဝေကျေးဇူးမှမပြောပါဘူးတရားဓမ္မတွေသံသရာကိုညံနဲ့ကိုဖြတ်ပြီးကလာကိုဒုက္ခကိုသိမ်းပါစေဆိုတဲ့စိတ်ထားနဲ့ဟောနေတယ်ဆိုတာကိုသဘောကျ။ခွန်ကြီးကနီးတော့ပေးတတ်ပါတယ်တရားဓမ္မတို့သိမ်းရမှာတော့ကိုညံနဲ့ကိုဒုက္ခသိမ်းရမှာ။ ဘာလို့ကြောက်ကိုယ်တို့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 
ပုံစံကြည့်ကြတာပေါ့ဘတ်တဝါစအဝိဇ္ဇာတဏှာကဘတ်တဝါစဘတ်တဝါစဩဝိဇ္ဇာတဏှာကစနော်ဒါပြန်ကဓမ္မတွေလူမိုက်မှာလည်းဘတ်တဝါစအဝိဇ္ဇာတဏှာကပဲလူလိမ်မှာမှာသူလည်းဘတ်တဝါပဲကိုသူလည်းဘတ်တဝါဆိုတော့ဘယ်နဲ့ဆိုရပါ့မလဲကဲဒကာဓမ္မတို့လူငယ်မှာလဲသတ္တဝါစဝိဇ္ဇာတဏှာကလူလိမ်မှာလဲသတ္တဝါစဝိဇ္ဇာတဏှာကဆိုတော့အလားမှာအတူတူပဲစကံသိမ့်မှာထူးကြလိမ့်မယ်လို့မှတ်ရုံရှိတော့အလားမှာဖြင့်စကံသိမ့်မှာလဲဩဒါဖြင့်ဘုက္ကမောင်ကြီးသိသိချာချာမှတ်မှာဖြစ်တော့ဘုရားမင်းကြီးကလာတော့ဝိဇ္ဇာတဏှာကလာခဲ့ပါတယ်ဘုရားဖြေမရှိဘူး။ဥဒ္ဒယင်းကြီးပဲကလာတော့ဖြေမရှိဘူး။ဒါဖြင့်လူလိမ်မှာမာရဝိဇ္ဇာတဏှာကစတယ်။အဲလူမိုက်မှာလည်းဝိဇ္ဇာတဏှာကစတယ်ဆိုလို့ချင်းဖြင့်စပုံချင်းမှာမထွန်းနိုင်တော့မောင်ကိုတို့ထူးသေးရဲ့။ဩော်ဒါဖြင့်မထူးတာကိုလာပုံချင်းတူပါရဲ့သားနဲ့စကားသိမ်းမှုကွာတာကိုဘုရားဟောတော့မှာပဲဆိုတာမှတ်လိုက်စမ်းပါမှန်ပါဗျာလာပုံချင်းတော့စကားသိမ်းမှုကြအဲဒါကြောင့်ဒီနေ့ဒကာကမတွေလူမျိုးတွေမှနဲ့လူမိုက်တွေကလို့ရှင်ကွာတဲ့လူမိုက်လဲအဝိဇ္ဇာတဏှာကစတာပဲဆိုတော့အဝိဇ္ဇာပြစ်เสียသင်္ခါရမလားဘူးအဝိဇ္ဇာပြစ်เสียသင်္ခါရဒါကဒကာကမတွေမှဒဂရမရမကလူတွေမှာလို့ဆိုလိုက်သမ်းပါအဲ့တော့သင်္ခါရဆိုတာတဏှာပါပဲကုသိုလ်သင်္ခါရရဲ့အကုသိုလ်သင်္ခါရရဲ့နှစ်ခုတွဲရဲ့ကျင်နေပါလေပုံများပြီးသင်္ခါရအပုံများပြီးသင်္ခါရအာနန္ဒာပြီးသင်္ခါရဆိုတာစာလုံးသုံးတွေချုပ်နေမှာဆိုတော့ကုသိုလ်သူတောင်းတဏှာဘုံဘဝနဲ့ကက်တဲ့တဏှာဒါကဟိုဒါပြန်ဝိဇ္ဇာဖြစ်เสียသင်္ခါရနှစ်ခုနော်ကဲသင်္ခါရကြောင့်ဒဂရမဒဂအတိတ်ဘဝဆိုတာကရှင်းမလားရှင်းတဲ့ခါကျတော့ဒီဘဝမှာသင်္ခါရပြည့်စုံဝိညာဉ်ငါလို့ဆိုညာတော်လားဒဂရမတွေကမှတ်လိုက်တယ်ခန္ဓာ၅ပါးပေါ်လာတယ်လို့မှတ်လိုက်ဒီလိမ်မှာမှာဘယ်နှပါးပေါ်လာပါလဲဟုတ်သူလည်းအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးပေါ်တာပဲလို့ခန္ဓာ၅ပါးဆိုတာကတရားနာနေတဲ့ဒဂရမတွေဆိုင်းနေတဲ့ခန္ဓာ၅ပါးရှင်းမလားရှင်းပါဘူးဒါပြန်ဒီဒကာဓမ္မတွေလူလိမ်မှာဖြစ်မှာပုဂ္ဂိုလ်နဲ့အစအမှအတူတူပဲအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးရှင်းညာကဲလူမိုက်ကလေးဒီဘက်ကစကြပါဦးလူမိုက်လည်းဒကာဓမ္မတွေဒီဘက်ကဒီတိုင်းမှတ်ကြပါအဝိဇ္ဇာသင်္ခါရကြောင့်လူမိုက်မှာလည်းခန္ဓာ၅ပါးပဲလာပါလာကုန်မှာမတူကြဘူးလူလိမ်မှာဖြစ်မှာပုဂ္ဂိုလ်ကအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးလူမိုက်ဖြစ်မှာပုဂ္ဂိုလ်မှာရောဘာသူကလုံးกว่าတဲ့လာဘုံမှာအတူတူပဲกว่าရမ်းလို့ရဆိုတော့တပည့်တော်များတော့မပြောရပါဘူးခင်ဗျာတဲ့ရှင်ဘုရားဟောမှပြောမှသိရမှာပါပဲတဲ့ဘယ်နှကြောင့်လဲဆိုတော့ကပ္ပဘုရားလက်ထက်ကဝင်လိုက်ကြအခုရှင်ဘုရားလာမှပဲဒီတရားတွေဒီလိုသိရတော့မယ်ဟောမှသိရမယ်ပုံကိုယ်တွေဖြစ်လေသောကြောင့်လူမိုင်းနဲ့လူတွေမှာတပည့်တော်ဘာသူတယ်ဆိုတာအရှင်ဘုရားမလျှောက်ထားနိုင်ပါဘူးဆိုတာကိုသိသိသာသာလျှောက်တာသာဓုဒီဇေရုံเจ้าမှာယန်းနေမဲလို့နော်။ gain ဒါဖြင့်ဒကာဓမ္မတို့လူမိုက်မှာလဲအဝိဇ္ဇာဖြစ်เสียသင်္ခါရသင်္ခါရဖြစ်เสียဝိညာဏဆိုတဲ့ခန္ဓာ၅ပါးမလာဘူးလား။မှန်ပါဘူး။လူလိမ်မှာမှာရောအဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးမလာဘူးလား။မှန်ပါဘူး။ဟာဒါဖြင့်ဘာသနာ့မောင်ကိုတို့လာကုန်တူတူပါလား။တူပါဘူး။ဒဂရမတို့လာဘုံဘယ်နဲ့နေပါလိမ့်လာဘုံတူတူပဲတဲ့ဒဂရမတို့ဩတူတော့တူကြပြီအဲ့တော့ဟောတဲ့ဒီဟာရင်တူလာမဟုတ်သေးဘူးတဲ့သစ်ပင်တူလာရှိသေးတယ်ဒါတော့ဒဂရမတို့ကခန္ဓာ၅ပါးပဲမှတ်ထားကြတော့ဇလုံးနဲ့နော်ဒါကပြရရရှိလို့ဒဂရမတွေကဲလူမိုင်းနဲ့လူရင်းမှာရင်ခန္ဓာ၅ပါးရတာချင်းတော့သူးရရခန္ဓာ၅ပါးရတာချင်းမှာလူမိုင်းလည်းဒါလူရင်းမှာခန္ဓာ၅ပါးဒုက္ခသစ္စာတရားပဲရဒီဘက်ကလူမိုင်းမှာရောခ
နာငါးပါးဒုက္ခသစ္စာတရားသံဃိတိနာပြင်စုပါရဏေခန္ဓာပြီးဒုက္ခဆိုတဲ့ဒီဒုက္ခပဲရတာပဲဆိုတော့သိကြပါလား။အဲဒါဖြင့်ဒါကဒကာဓမ္မတွေအတိတ်ဘဝကဖြစ်ခဲ့တဲ့ဝိဇ္ဇာသင်္ခါရဒါကပြစ္ဆုတ်ပံဘဝအစလို့ဆိုရင်လွဲပါ့မယ်။ဒါယခုဘဝဒကာဓမ္မတွေအစနော်။ခန္ဓာငါးပါးတွေဝိဝေါင်းတဲ့ပြိဿရနေတယ်ဆိုတာသဘောကျပါလား။အဲယခုဘဝအစခန္ဓာငါးပါးပေါ့ဗျာ။နောက်ဘဝကတော့ဖြင့်အတိတ်ကတော့ဝိဇ္ဇာနဲ့သင်္ခါရရှင်းရအောင်အတိတ်ကဘယ်လိုပါလဲယခုဘဝအစရတာခန္ဓာငါးပါးသင်္ခါရပစ္စည်းဝိညာဉ်နဲ့ဆိုရဲဝိညာဉ်ဆိုတာပရိစ္ဆေသမုပ္ပါလို့မဟုတ်ဝိညာဉ်ပြိမာနီနဲ့ယူလိုက်တော့ခန္ဓာငါးပါးပဲပြင်စောကာရဘုံပေါ်ပါလေပြင်စောကာရဘုံမှာခန္ဓာပင်ဘာပေါ်အဲသင်္ခါရပစ္စည်းဝိညာဉ်လို့ကဆိုတဲ့ခန္ဓာငါးပါးပေါ်တယ်လို့ဒကာဓမ္မတွေကရှင်းရှင်းလင်းလင်းမှပတ်တာပါလို့သတိပေးလိုက်ပါလေအဲ့ဒီဝိညာဉ်တွေပေါ်တော့အာရိကဝိညာဉ်ကဏ္ဍငါးပါးပေါ်လာပြီဆိုတော့ gain သူတို့ဒီကားလို့ရှင်ကြည့်ရင်ပြီးဒီကားလာကြတဲ့ခါကြလို့ရှင်ဖြင့်ဓမ္မတို့ဝိညာဉ်ပြီးတော့နာယဥစ္စာရှိနေတဲ့ပေါ်တဲ့ခါကြလို့ရှင်သူတို့ဒီမဲ့မူဖားတဲ့ခါသက္ကုံသပရိစ္ဆာယူပိစ္ဆာပိသိသက္ကုဝိညာဏနဲ့မလာဘူးလားဒိဋ္ဌာန်တိတိဖာတော်ဖာတော်ဖြစ်เสียဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာတော့မလာဘူးဟောဒါဖြင့်လူမိုက်မှာလေလူလိမ္မာမှာလေတကယ်ဓမ္မတို့ဝေဒနာသုံးပါးခံကြတာမောဟပိသိနာဘာလို့ပါလဲဘယ်တခါသွားလိုက်ဒီပုဂ္ဂိုလ်မှာလေဝิญဉ်ရှိနေတဲ့တိဏ္ဏီဘာသာဘာသာဖြစ်ကြဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာဆိုတဲ့ဝေဒနာကိုမခံစားကြဘူးလေဒါဖြင့်တကယ်ဓမ္မတို့ဒီနေ့၃၄ဝေဒနာသုံးပါးဝေဒနာဤထားလိုက်ပါတော့၄ပဲထားလိုက်ပါတော့လူမိုက်မှာလေဒီဘက်ကတန်းပြတာ1 2 3 4သဘောကျကြလူလိမ္မာမှာ1 2 3 4ပဲဒကာဓမ္မတို့လူလိမ္မာမှာ1 2 3 4ပဲဆိုတာသဘောကျလား gain ဒါဖြင့်ခင်ဗျားတို့ပဲစဉ်းစားကြည့်ပါခင်ဗျားတို့ကောင်းတာခံစားတော့ဒုက္ခဝေဒနာမပေါ်ဘူးလားမကောင်းတာတွေခံစားတော့ဒုက္ခလေးတွေရောအလတ်စားခံစားတော့ဥပ္ပခဝေဒနာရောအော်ဒါဘယ်ခါမှပေါ်ပါလိမ့်မယ်ဆိုရခုလိုပိုးတိခါယခုလိုပိုးတိခါဆိုတော့ယခုလိုဂျမ်းပါချမ်းသာအဲလူလားမြောက်လာတဲ့အချိန်ဆိုရပါစို့ဗျာရှင်းမလားဟုတ်ပြီဒါဖြင့်ဥက္ကမောင်ဒီပုံလေးသေးချာမှတ်ထားမလို့လူမိုက်နဲ့လူရင်းမှာဒီညမှာမထူးသေးဘူးလေထူးကြရလားဒီကတော့မထူးသေးဘူးဘယ်နဲ့ကြောင့်လဲဆိုတော့လာဘုံမှာအတူတူဖြစ်ပြီးခံစားဘုံမှာလည်းမကောင်းနိုင်လို့မောင်ကိုတို့အတူတူမကြဘူးလူငါနဲ့ခံစားပုံကဝိညာဉ်သုံးပါးနဲ့နေတာပဲဝိညာဉ်သုံးပါးခံစားပြီးဒီကရဝိညာဉ်ခန္ဓာနဲ့နေတာပဲဆိုရင်ဟောလောဘအဲလူငါဘာလဲကောဝိညာဉ်သုံးပါးလက်ခံစားနေတာပဲဆိုရင်ဟောလောဘဒါဖြင့်ဒကာဓမ္မတို့လူငါနဲ့လူမိုက်ဒီကားလို့ဆိုရင်ဖြင့်ဝိဇ္ဇာပိစီအသင်္ကာရသင်္ကာရပိစီဝိညာဏဒီကနေပြီးဒီဖတ်တဲ့ပိစီဝိညာဏကြောင့်အတူတူပဲထားလိုက်ကြောင်းသဘောပါကြမလူရဘူးလားဒါကအတိတ်ဘဝပြိစုံပံဘဝမှာဒါတွေပဲပြိတိနေပြီးပြင်းမဲ့ရောက်တဲ့ခါကျောက်ရှင်ကောင်းတာခံစားရတဲ့ဝေဒနာပေါ်ကမကောင်းတာခံစားရတဲ့ဒုက္ခဝေဒနာပေါ်အလတ်စားခံစားရတဲ့ဥပ္ပခဝေဒနာပေါ်အဲလူလူလိမ္မာမှာလည်းဒါပေါ်တာပဲဒကာဓမ္မတို့လူမိုက်မှာရောဂန်ရှင်းရရှင်းပြီတဲ့။ဟောဒီကြောင့်လူလည်းမာနဲ့လူမိုက်ပြန်မထူးသေးပါလားဆိုတာဥက္ကမောင်ရှင်းသွား။ရှင်းပါဘူး။တရားတော်လည်းရှင်းကြပါလား။လူလည်းမာနဲ့လူမိုက်တွေအခုရှင်းကြအောင်ထူးသေးရဲ့လား။ဖြစ်ပုံချင်းအတူတူပဲမနေဘူးလား။ဟုတ်ပါဘူး။ gain ဒါဖြင့်ဒီလိုလုပ်ကြသော်တဲ့ဃာရမတို့လူလည်းမာနဲ့လူမိုက်တွေကလည်းဆက်လက်ရှင်းဖြင့်သူကတော့ဟောဒဂရမတို့သိတဲ့အတိုင်းဝေငါပြည့်စရာတဏှာဘက်ကိုသွားလိုက်မသွားပဲသူကတော့ဝေငါပြည့်စရာပညာဘက်ကိုသွားလိုက်ဒီနည်းနဲ့ထူးလားမြင်ရလားဝေငါပြည့်စရာလူလိမ္မာမှာအဲလူလိမ္မာမှာတော့ဒဂရမရေရှိတိုင်းကလူလိမ္မာတိုင်းတော့ပညာလားနော်ဒီကလူမိုက်တန်းမှာတော့ဝေငါပြည့်စရာဟောဒီကစားဒီကစားဒီကစားပြီဆိုတော့သိပြီပေါ်ကြပါဒီကစားပြီဒီကဓမ္မတို့
ဩလူလင်မနဲ့လူမိုက်တွေကလည်းသတိရှိရင်ဖြင့်လာဘုံမှာဖြင့်တင့်နဲ့သုံးလေးချင်းမှာအတူတူပဲဆိုနိုင်ကြလားတင့်နဲ့သုံးလေးမှာနားမှာလာထုမောင်းလို့နိုင်မှာမောင်းကိုတော့ပဲထုနားမှာတော့လူလင်မကတော့ဝေဒနာတော့ကပညာသိညာလားဒီလူမိုက်မှာတော့ဝေဒနာဖြစ်เสียဟောဒီကစားရကိုဒီကစားရကိုဆိုတာဒီကစားပြီးထူးခြားရကိုဆိုတာဒီကဓမ္မကိုပေါ်လာပေါ်ကြဘူးလားအင်းငါငါတော့ဘယ်ကစားပြီးဥက္ကမောင်ပါခဲ့လားမောင်ရဲ့ရှင်တို့ဘယ်ကစားထူးလို့မလဲညီညီပြည့်နေ၃နေမှာဒါဖြင့်ဒီကဓမ္မကိုသာနာနိုင်တဲ့ဟောငန်းနံပါဖြစ်အောင်လူလင်မှာဖြစ်ခြင်းငန်းနံပါမှာလူမိုင်းနဲ့မတူအောင်လုပ်ရလိမ့်မယ်။တပည့်ပြ။လူမိုင်းနဲ့မတူအောင်ဘယ်နံပါတ်မှလုပ်ရအောင်။ငါးနံပါတ်မှလုပ်ရအောင်။ငါးနံပါတ်ဝေဒနာပြည့်စရာ။ဝေဒနာပါဗျာ။ရှင်းတတ်ပါလား။လူမိုင်းဆုံးဆံအတိုင်းကံရခီးတဲ့ဖြစ်ခြင်းလို့ရှင်းပြဝေဒနာပြည့်စရာ။ဝေဒနာပြည့်စရာတဏှာဝေဒနာပြည့်စရာဒေါသဝေဒနာပြည့်စရာမောဟ။မလာနိုင်ဘူးလား။ဒီနောက်ကလောဘဒေါသမောဟလုံးမလာနိုင်ဘူးလား။ဝေဒနာကဝေဒနာဖြစ်เสียဟုတ်ဒုက္ခမဖူးလားနောက်ကရာဓမ္မတွေထူးကြရလားဒါခင်ဗျားတို့ရှင်းရှင်းလင်းလင်းပြနေပါတယ်လာကုန်မှာအတူတူပဲသံဃာခရီးဆုံးတဲ့နေရာမှာကြွားချားတယ်ဆိုတာဓမ္မတို့အခုပုံချပြသဖြင့်တော့ရှင်းကြရလားဟုတ်ပါပါဘုရားဒါဖြင့်ဒီပုဂ္ဂိုလ်ကတော့တရားဓမ္မတော့လူမိုက်ကိုပြလူမိုက်ဆိုတော့ပြည့်တဲ့တိုင်းနဲ့ဝေနာပစ္စယတဏှာတဏှာပစ္စယဥပါဒနာဥပါဒနာပစ္စယကမ္မဘဝပစ္စယဇာတိဆိုတော့အနာဂတ်ဘဝဆက်ဆက်ဘူးလားတဏှာလာတဲ့အတွက်ဇာတိဆိုတာမရမကြအောင်မဆက်ဘူးလားဒါပြမှလာရောဩလူမိုက်ကနောက်ပြိသေနေတယ်ရှင်းညဘယ်လိုမှတ်ကြလူရင်းမှာတော့ဝေဒနာကြည့်စရာပညာတွေလာတော့ကြောင့်ဓနာရမလားဥပါဒဏ်ကမလားကံကရောကံမမလားပဲနဲ့ဇာတိနောက်ပြိတိကရှင်းကြရဲ့ဩဒါဖြင့်ဒုတိယဘုန်းကြီးကဒုဘောပါရှင်းပြတဲ့ဥစ္စာဒီအမှန်တမ်းထူးထူးခြားခြားပါလားလို့မှတ်ချင်တော့တူတူမှတ်ချင်တော့ဒီနာမှာတစ်ချက်မှတ်လိုက်ဝေဒနာကြည့်စရာပညာမှာတစ်ချက်မှတ်လိုက်ဝေဒနာပြည့်စရာတဏှာမှာတစ်ချက်မှလိုက်လူမိုက်ကတော့ဝေဒနာပြည့်စရာလူလိမ်မှာကတော့ဩော်ဒါကဘလုတ်စကံကွမ်းလာလို့မှတ်လိုက်တာမဟုတ်ဘယ်လိုမှတ်ကြမလဲဘလုတ်စကံကွမ်းလာပြီဒကာဓမ္မတွေတော့ရှုဝင်နေတော့ပြရအောင်မယ်အဲ့တော့အချင်းညုတ်ကလေးဗျာတပည့်တို့ဖတ်ပြစီအောင်လို့ဒကာဓမ္မတွေကပြောလို့ရှင်ဖြင့်တဲ့သူ့ပါဠိတော်အတိုင်းဆိုလို့ရှင်ဒကာဓမ္မတွေဟောဒီလူလိမ်မှာကနောက်ပြိတိမနေဘူးရှင်းမလားဟောဒီလူမိုက်ကနောက်ပြိတိများစွာနေမယ်ထူးကြလူလိမ်မှာကတော့နောက်ပြိတိမနေဘူးနော်လူမိုက်ကတော့ဟောဒါကြောင့်ဘုရားခင်ကရုဏာကြီးကြီးကလည်းအဲလူလိမ်မှာနဲ့လူမိုက်ဘာထူးတုံกว่าဆိုတော့ဒကာဓမ္မတို့အခုငန်းနံပါတ်ကိုလည်းထူးခြားလို့ငန်းနံပါတ်ထူးခြားတဲ့အတွက်နောက်6တွေ9တွေပြိတွေနေမှုအုံမှုပြေမှုတွေဒကာဓမ္မတို့မလာဘူးလားလူမိုက်ကတော့လူလင်မာကငန်းနံပါတ်တွင်သုံးငန်းနံပါတ်နောက်ကနေပြီးဒီကလာကျင့်ကြံတဲ့ဓမ္မစရိယာလုပ်လိုက်မလိုက်ဘူးလားဒါပေမဲ့လူလင်မာကတော့ပြင်ပညာလိုက်လာတယ်ဆိုတော့ကြောင့်ဝိပဿနာရှုတယ်သဘောကြလူလိမ်မာကဘုဘဘုရားဝေငါပြည့်စရာတဏှာဆိုတဲ့သစ္စာမူလာပါဝိပဿနာမလာဘဲနဲ့တဏှာဆိုတဲ့နိစ္စမူကြီးမလာဘူးလားတဏှာနိစ္စမူလာတော့ဥပါဒံဆွဲလမ်းမှုကဆွဲလမ်းမှုလာတော့ကံကရောအဲဒါဖြင့်ဒီလူမိုက်ပြိတ္တိနေပြီတော့ကမ္မဘဝပြည့်စရာဇာတိဆိုတော့ဒဂရမတွေပဲစဉ်းစားတာပေါ့။ဩဒီဇာတိဆိုတာဘာဇာတိပါလိမ့်မလို့လို့မေးတဲ့အခါကျတော့
မရဲ့ဇာတိမရဲ့ပြိတိလည်းဆိုနေတာပြိတာပြိတိကိုနတ်ပြိတိဗြဟ္မာပြိတိအင်းဘောသစ္စာတွေသူကဒုက္ခသစ္စာဝေဒနာတော့ကတဏှာလိုက်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာပြန်ရဒဂါရမကဝေဒနာတော့ကတဏှာလိုက်တဲ့ပုဂ္ဂိုလ်ကဝေဒနာတော့ကပညာလိုက်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာဇတ်သိမ့်ဝိညာဏကပညာလိုက်တဲ့ပုဂ္ဂိုလ်ကတဲ့လည်းထူးခြားပါဘာလို့လဲမောင်ကိုလိုပဲနေနေလဲအလ္လာဟ်ဟာသူများကလည်းသံဃာခရီးဆုံးတာကြွားရှားရတယ်ဆိုတာပေါ်လားအလ္လာဟ်ဟာတော့ပြန်အင်းဒကာဓမ္မတို့အကွာကြတော့ကိုတူကြရလားမတူဘူးတဲ့ခရီးဆုံးတဲ့ပုဂ္ဂိုလ်ကတစ်မျိုးခရီးမဆုံးတဲ့ပုဂ္ဂိုလ်ကမချမ်းသာဘူးလားဩဒါတွေသိရတာဒကာဓမ္မတို့ပေပြောပြီးလို့ဥက္ကံမအောင်ဆုံးဖြတ်စေချသမှာဒါကဘုန်းကြီးကဒေယုဆောင်ပြီးဒီကလာအကိုရှပြနေတာလားဘုရားကလူမိုက်နဲ့လူတွေမှာဘာသူ့ကိုမင်းသူ့ဘုံကိုပြီးသားမှာတော့ပြအောင်ပြောပါဆိုလို့ဘုန်းကြီးကပြောရတာပါလူမိုက်ကဝေဒနာနောက်ကပညာဥပဒနာပညာဥပဒနာမလိုက်ခဲနဲ့တဏှာလိုက်ရှင်းညာဒီမှာကပညာဝေငါနောက်ကဘာလိုက်ဒါဖြင့်ဟောတဲ့နေ့ကကိုတို့ရင်းရန်ထူးထူးလေးမှတ်လိုက်တာပေါ့ဩသူကကြက်မှုလိုက်သူကခါရမှုလိုက်သဘောကျလူတွေမှာကသူကမကြက်မှုလိုက်ဒီလိုပဲပြောကြပါစေသဘောကျလားလူတွေမှာကဝေငါနောက်ကအဲပညာဆိုတော့ကျင့်မှုကြံမှုမလိုက်ဘူးလားတော်လူမိုက်ကတော့ကျင့်မှုကြံမှုမလိုက်ဘူးဆိုတော့အကျင့်ကိုကျင့်ကိုမကျင့်တော့ပါဘူးဗြဟ္မစရိယအကျင့်ကိုမကျင့်တော့ပါဘူးဆိုတော့မကျင့်တော့ထုံးစံနဲ့ပရိစ္ဆေသမုပ္ပါမသွားဘူးလားဒီဟာကတော့ပရိစ္ဆေသမုပ္ပါမဖြတ်လိုက်ဘူးလားခိုင်းတာဖြင့်ဒကာဓမ္မတို့လူလိမ္မာနဲ့လူမိုက်တွေကားလို့ရှင်ဖြင့်ကျင့်မှုနဲ့မကျင့်မှုမှာထူးခြားလျက်ပေါ်သွားပြီဘယ်လိုများပေါ်သွားပါလဲကျင့်မှုနဲ့မကျင့်မှု ွာချားတယ်ဆိုတာဒကာဓမ္မတို့ရှင်းရှင်းလင်းလင်းသိပြလားဒါဖြင့်လူချင်းလူမဲ့မူကွဲရသေးတယ်ဘာကြောက်လူချင်းကတော့ဒီကြောင့်ပူတယ်ဒကာဓမ္မတို့ဒီခန္ဓာငါးပါးရတယ်လူတွေဟာတပိစီဝေဒနာတွေဖြစ်တာရောအေးလူချင်းမှလည်းဒီတိုင်းဝေဒနာသုံးပါးခံစားရတယ်လူမိုက်ကအဲ့တော့ဝေဒနာနောက်ကပညာလိုက်တာကပညာဆိုတာမတော်နိုင်မကိုယ်တော်မှရှင်းမှုလိုက်တယ်ရှင်းမှုရှင်းမှုလိုက်တယ်နော်ဥက္ကမဘာလိုက်ပါလဲဒီကတော့ဟောတဲ့လူမကြတာတရားဓမ္မတွေရှင်းမှုမလိုက်ဘူးတဲ့ပြိဿသောဥပ္ပတိုင်းစုံသွားတဲ့တိုင်းတောက်လျှောက်ဆွေသွားတယ်တပည့်ကြဘာဖြစ်သွားလဲပြိဿသောဥပ္ပဖြတ်တဲ့တရားပါသေးရဲ့ဒါဖြင့်သူ့မှာဖယားမပေါ့လူမိုက်မှာလူလိမ်မှာအဲဖယားပွင့်တယ်ဆိုတော့ဖယားပွင့်မှာဥပဒနာကပေါ်လာဘူးသူ့မှာဖယားပွင့်တယ်ခင်ဗျားတို့ဥမာအခုက1500ကျော်ကျော်လေးရှိတယ်နောက်1500ပြော့ပြော့ကျန်သေးတဲ့ထောင်းတော့ဒီမကျင့်လို့ရှိရင်သူ့တန်တာပါဥက္ကမဖယားပွင့်မပွင့်မပွင့်ဘူးဆိုတော့သိကြပါလားဟောင်းလေးဒါဖြင့်ကျင့်တဲ့ပုဂ္ဂိုလ်မှာတော့ဖြင့်ဘုရားပွင့်တယ်ဆိုတဲ့ဥစ္စာကဒကာဓမ္မတို့တခြားရယ်လို့အောင်းနေတာဘုရားပွင့်မှဥပဒနာပေါ်လို့ဥပဒနာလုပ်တဲ့ပုဂ္ဂိုလ်များဟာဒကာဓမ္မတို့ဒီသေးသေးချာချာသာလုပ်ကြပါဒါကိုယ်တန်တန်ဘုရားပွင့်လို့တန်တရားခရီးပတ်တဲ့ခရီးအဆုံးပတ်တဲ့အလုပ်ဖဲဆိုတော့ဖြင့်သေးသေးချာချာမှတ်ရလိမ့်မယ်သဘောကျဟောတာဖြင့်ဘုန်းကြီးဒကာဓမ္မတွေကိုအားလုံးမြစ်တာရှင်းထားပြောပါတယ်မသေးကြနဲ့ဟုတ်တားရလို့ရှင်ထားကြအောင်ခင်ဗျားတို့သာနာသာသနာနဲ့ရှင်အောင်လုပ်လိုက်ပါဦးဟောရဲမောရဲရှင်းကြရလားအမှန်အရေးကြီးကိုပြောနေတယ်ဆိုတာကပေါ်လားဒီကျင့်မှုတွေမှမကျင့်လိုက်ရသေးဘူးဆိုလို့ရှင်ဖြင့်တရားဓမ္မတို့စွတ်တော့ပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ပရိစ္ဆေသမုပ္ပါဒ်ဆိုတာဒီခန္ဓာနဲ့ဟောခန္ဓာဆက်တာဆိုတာပရိစ္ဆေသမုပ္ပါဒ်ဆိုတာဘာလဲဟောအတိတ်ခန္ဓာနဲ့ဟုတ်တယ်ရင်ဝိညာဉ်ကလည်းသင်္ခါရခန္ဓာဒါတွေကလည်းသင်္ခါရခန္ဓာတွေထားပါတော့နော်
ဒီကံအတိတ်နဲ့အတိတ်ခန္ဓာတွေနဲ့ပစ္စုပန်ခန္ဓာသွားချက်သဘောကျပစ္စုပန်ခန္ဓာဒါပါပဲဒါပစ္စုပန်ခန္ဓာထားပါတော့ဝိညာဏသရဏဖသဝေဒနာနော်ဝိညာဏသရဏဖသဝေဒနာလို့ထားလိုက်ပါတော့ဝေဒနာသုံးမျိုးပါတယ်ဆိုတော့ဒီသီးသာထားတော့ဘယ်ကမှာလဲပစ္စုပန်ခန္ဓာရှင်းရှင်းကြီးကြီးမှာပေါ်ပြီးဒီကဒီခန္ဓာနောက်ကပညာလိုက်နေလူလင်္ကာကဒီခန္ဓာနောက်ကဒီပုဂ္ဂိုလ်ကြတဲ့ဒီခန္ဓာနောက်ကတဏှာလိုက်သဘောကျတဏှာဒိဋ္ဌိမလိုက်ဘူးလားဒါဖြင့်လူလင်္ကာခန္ဓာငါဒါခန္ဓာငါးပါးဒီနေရာသွန်းလိုက်ကြစို့ခန္ဓာငါးပါးဆိုတော့ဝေဒနာပါတော့ပါပြီနော်အဲဒီကဓမ္မကလူမိုက်ခန္ဓာငါးပါးနဲ့လူလင်္ကာခန္ဓာငါးပါးရောက်ဝင်ပါခြားနာကလေးရောက်ဝင်မတူဘူးနော်ရောက်ဝင်ရင်တော့ငါငါကြည့်ပဲဆိုတော့သိကြကြ။ဩော်ဒါဖြင့်လူမကျန်တာကတော့ဖြင့်တရားဓမ္မတို့ကိုယ်ကံတာကိုနှစ်သက်ခင်တွဲတဏှာဥပါဒံကံလာတယ်။ဘောကြ။ကိုယ်ကံတာခင်တဲ့တဏှာဥပါဒံကံ။ဒါဖြင့်သူပရိစ္ဆေသမုပ္ပါဒီအနာဂတ်ဘဝဇာတိဇရာမရဏနဲ့ဆက်မဆက်။ဩော်လူမိုက်ကဒဂရမသုံးဘဝဆက်ရှင်းမလားအတိတ်ဘဝဒါကပါလားပြစ္ဆုတ်ဘဝဒီဘက်မှာဇာတိဒဂရမရဏဆိုတော့အနာဂတ်ဘဝသဘောကျဓာတိဒီဆရာမပါဒဂရမတို့ဒီနှစ်ယောက်ပြန်နေရတဲ့ဒီဟာလေးတွေလည်းမလောက်တော့မလောက်တော့ဒါသဘောပါကြဒါဖြင့်ရှင်းရှင်းလေးနဲ့ဝိပဿနာမပေးခင်ဒဂရမတွေဒီအကြနာသိအောင်လူလိုက်မိုင်းနဲ့လူလိမ္မာကြီးဘာတူးကလုံးမေးလို့ချင်းလူမိုက်ကသုံးဘဝဆက်တယ်ခင်ဗျာ။ပေါ်ကြလူမိုက်ကလူလိမ္မာကနှစ်ဘဝတင်ဆက်သိမ့်တယ်ခင်ဗျာ။ပေါ်ကြဝိဇ္ဇာပြည့်ချင်တဲ့ငါလာပြည့်တဲ့ဒီခန္ဓာငါးပါးမလားဘူးလား။ဒီခန္ဓာငါးပါးတော့ကပညာလာလိုက်တဲ့နောက်ကံတဲ့အနာဂတ်ဘဝတွေလာသေးရဲ့။ဒါဖြင့်ဒဂရမရေရှင်းတယ်ရှင်းအောင်ပြောကြပါစို့လို့ဆိုလို့ရှိရင်လူမိုက်ကသုံးဘဝဆက်တယ်ဒါကအမြင်ပြတာနော်လူမိုက်ကဒါအမြင်ပြတာနော်ဒီဇာတိဘောင်ဘလောက်သုံးတော့မပြောနိုင်ဘူးဘဝဘောင်များစွာလာတယ်ဒါကအမြင်မှာတော့ပြန်ဘယ်ဘဝဆက်တယ်လူလိမ္မာရတာဒဂရမရေမြင်နေတဲ့ဟောတာသိဖို့ဟောတာသိဖို့ဘဝခန္ဓာငါးပါးဒီနောက်ကပညာလိုက်လိုက်တဲ့အတွက်အနာဂတ်ဘဝလာသေးလားဒါကြေဒဂရမလူလိမ္မာကနှစ်ဘဝနဲ့ဆက်သိပရိစ္ဆေသမုပ္ပါဒ်ငါးခုနဲ့ပြီးသွားတယ်လူမိုက်ကပြန်ပရိစ္ဆေသမုပ္ပါဒ်သုံးခုဆက်သွားတယ်လို့အမြင်အားဖြင့်ပြောလို့ရှိရင်ပဲမောင်နှမမောက်ကိုလို့အမြင်အားဖြင့်ကိုရှင်းမနေဘူးသဘောပါကြဩလူမိုက်နဲ့လူလိမ္မာကအထူးဆုံးဆိုလို့ရှိရင်ပြင်ဒဂရမတို့ပရိစ္ဆေသမုပ္ပါဒ်သုံးခုဆက်ရင်ငါးခုနဲ့ပြရင်ရှင်းမလားသုံးခုဆိုရင်အဲနှစ်ခုနဲ့ပြတ်သွားရင်အဲတော့ဘုန်းကြီးတို့ဘုရားတို့တတ်နိုင်တာကဟောဒီပြစ္ဆုတ်ဘံဘဝနေပြီအနာဂတ်ဘဝမကူအောင်လို့တတ်နိုင်တယ်ဒါဘုန်းကြီးတို့ဒါဝန်ရှိဒကာဓမ္မတွေကိုယ်ပိုင်ဉာဏ်လေးသုံးပြီးဒီကရာဒီဝိညာဉ်နောက်ကနေပြီးဒီကရာပညာလိုက်ရလို့ရှင်းရင်ချင်းသုံးဘဝတို့မကူးတော့ဘူးမဆက်တော့ဘူးဆိုတာမသိကြလား။ဒါရင်ဒါဖြင့်ဒကာဓမ္မတို့လူမိုက်ရလူမှာဘာအထူးလဲဆိုတော့လူမိုက်ကသုံးဘဝဆက်ပြီးရှင်းညာအတိတ်ဘဝအဝိဇ္ဇာသင်္ခါရလည်းမရှိလားကဒီခုဘဝခန္ဓာ၅ပါးလည်းမရတာခန္ဓာ၅ပါးရဲ့နောက်ကရပြီကရအနာဂတ်ကနာဥပါဒံကံဇာတိကရအနာဂတ်အကြောင်းတွေလုတ်တဲ့အတွက်ဇာတိကရမရဏဆိုတဲ့အနာဂတ်ဘဝတွေကိုဒါပြန်လူမိုက်ကဘယ်နှဘဝဆက်သုံးလူလိမ္မာကပါတဲ့နှဘဝနဲ့ပြတ်သွားတယ်ဒီကောင်မောင်တို့ကျင်းနေကြနားလည်အောင်ပြောနေပါလေဒကာဓမ္မတို့သိသိရှာရှာမှတ်ချက်သမ်းပါဒါလုံးနဲ့ဆက်ရမယ်ဆိုတာလေစောစောစီးစီးကတင်ယူပြီးမှတ်ထားတော့နော်ဒါဖြင့်ခင်ဗျားတို့ကစဉ်းစားကြည့်ပါတော့ဒီမှာဘုရားကတော့ဟောပြီတဲ့လူမိုက်ကတော့ဘွာတဲ့နောက်ဒုက္ခရတယ်အနာဂတ်ဒုက္ခရလူလိမ္မာကလူမိုက်က
လူလိမ်မာကအနာရဒုက္ခမရဘူးဆိုတော့ဒကာဓမ္မတွေကိုယ့်အကောမိုက်မှန်းလဲယနေ့တော့ပြန်မပေါ်လို့ကိုမဖြစ်တော့မပေါ်လို့ကိုမဖြစ်တော့ဥက္ကမောင်းမဖြစ်တော့သူတည်မနေသေးလည်းရလို့ရှင်းရင်လူကောင်းတာကောင်းဖြစ်ရပါလေဆိုတော့အနာဂတ်ဘဝသူသွားဆက်မဆက်ဘူးလားအဲ့ဒါပဲရပဲတဲ့သွန်လိုက်ပါဆက်သွားပြီဒါဘုန်းကြီးပြောတာမဟုတ်ဘူးနော်ဘုန်းကြီးပြောတာမဟုတ်ဘူးဒကာဓမ္မတွေဘုရားပြောတာလူမိုက်ကနောက်ပြည့်တွေရှိတယ်ကွာပေါ်ကြနောက်ပြည့်တွေဆိုတာနာဂဘဝမကြဘူးလားလူရင်းမှာကနောက်ပြည့်တွေမလာဘူးကွာဆိုတော့သူတောင်းနေတဲ့ပုဂ္ဂိုလ်များဘယ်ထဲသွင်းကြလဲဟောသွင်းနိုင်ရင်မတော်သေးတယ်နော်သွင်းတယ်လို့ရှိရင်ကိုယ့်ဟာကိုယ်မိုက်တာမိုက်မှန်းသိတယ်သဘောကျလားသွင်းတယ်လို့ရှိရင်ဥပ္ပစ္စတော့ဖြင့်ဒီလိုမနေနိုင်ပါဘူးတိတ်တော့ပြန်ဘုံကြံတန်လေးတော့ပြန်ကြိုက်ပါသေးတယ်ဆိုလို့ရှိရင်သူကအပန်းသာချိုးတယ်လူမိုက်ပြောင်းဝင်တော့အပန်းနဲ့ချိုးတော့ဘယ်တော့ဝင်တော့ပါသဘောကျအဲ့တော့ဘုရားရှင်ကိုယ်တော်ကမြတ်ကြီးကကိုယ်ကဘာရပါဏိတသုတ်ဆိုပြီးကာလနိဒာနဘကသံယုပါဠိတော်ကြီးမှာကိုယ်တော်ရင်ဟောပြီးဒီကာလထားတဲ့တွေ့ဒဂရမရလူမိုက်ကမြတ်တော်ကျင့်ကိုကျင့်တယ်ကွာခန္ဓာငါးပါးပေါ်၌ကျင့်မလားလူလိမ်မာကမြတ်တော်ကျင့်ကိုကျင့်တယ်ကွာခန္ဓာငါးပါးပေါ်၌လူမိုက်ကမြတ်တော်ကျင့်ကိုမကျင့်ဘူးရုပ်တော်တရားတွေနဲ့ဆက်သွားတယ်ကွာပေါ်ကြဒါဖြင့်ဒဂရမရဘုံဘဝတွေကိုလူကျင်တဲ့ဒဂရမရကိုရှင်းရှင်းနဲ့ဝန်းဝန်းပြောရလို့ရှင်းဖြင့်အခုဒေသနာအတိုင်းဘုရားတော်မူတဲ့အတိုင်းသစ္စာနဲ့ဝေဖန်တဲ့အတိုင်းဆိုရင်ဖြင့်ဘယ်ကဲသွင်းညာတကွာကိုသွင်းညာနော်ကိုယ်ကိုသွင်းညာဆရာဘုန်းကြီးကတော့ဒီဘုရားဖြစ်စဉ်ကိုပဲကြောက်ပြီးပြောတာပါပဲဘုရားကတရားလူမိုက်กว่าနေရာကလူလိမ်မာกว่าဆိုလို့ဟောတော့ဟောတာပဲဘုမာကိုတခါတည်းဩငါဒီကမိုက်ချက်တန်သလားမတန်ဘူးလားဆိုတာတော့ငါကူရလက်ချင်းစဉ်းစားလိုက်တော့မှပေါ်လာမပေါ်လာဘူးလားဟိုကဒီကလိုခြင်းဘာဆိုကြမ်းဘာကြောင့်လဲဆိုတော့ဘုရားရှင်ကိုယ်တော်ကြီးရဲ့ရှင်းရှင်းပဲပြောလိုက်ဟိုဘုရားဒီဘုရားဆိုတာများกว่าတဲ့ငါဘဝရတဲ့ပုဂ္ဂိုလ်ပါဘေကကာရမဘဝကောင်းတယ်လို့မချင်မှန်းဘူးပါဘူးတဲ့တရားဓမ္မဘဝကောင်းတယ်လို့ဘယ်ကမှမချင်မှန်းဘူးတဲ့ကဲအင်္ဂုတ္တပါဠိတော်ရုပ်ဆံဒုက္ခနိဗ္ဗာန်အင်္ဂုတ္တပါဠိတော်မှာတရားဓမ္မတွေဘဝကိုကောင်းတယ်လို့ဘယ်မှငါမရှင်းဘူး။နောက်ရမဘဝတွေလေဘယ်လိုလဲ။ကောင်းတယ်လို့ဘယ်မှမရှင်းဘူးတဲ့တရားဓမ္မတွေနိုင်ကြီးကြီးနဲ့ထောင်ပါ။ကောင်းတယ်လို့ဘုရားကမရှင်းဘူးကိုတော်မရှင်းဘူးညာနေတပည့်တို့ကကြိုက်တယ်။အသွားကြီးခင်ဗျားတို့ရင်းနေမလား။ဘုရားကဘယ်နဲ့လဲခင်ဗျားတို့ကဒါဖြင့်ခင်ဗျားတို့ကဆက်တယ်ဘုရားပဲတိုက်တာပဲဘယ်လို့ဆိုကြပါဘုရားပဲတိုက်တာပဲဆိုရင်ဖြင့်မဟုတ်မှန်းထွက်နိုင်တယ်လွဲပါအဲ့တော့ခင်ဗျားတို့ဂုံချင်းတူတဲ့ဘိမမိမချင်းချင်းဒါပဲတိုက်ပါအတုမရှိကိုတော်ကြီးနဲ့သွားတော့ပြဲမတိုက်ပါနဲ့တောင်းမှမရသေးဘူးရှင်းပြီလားအတုမရှိကိုတော်ကြီးနဲ့ခင်ဗျားတို့နဲ့သူ့လိုဖြစ်မှာလားအဲ့ဒါတော့သွားပြီးဒီကရဘယ်မတိုက်ပါနဲ့လို့ဒကာရမတွေကမေတ္တာရက်တိုက်တာသူဖဲရှင်းမှာသွားပြီးရှင်ဗျာဒီပန်းဒီဆွန်းဒီကုန်းကြောင့်ဆိုဘူးသွားတိုက်မတိုက်ဘူးလားတိုက်ကြပါသေချာတိုက်တယ်ဆိုတော့ဒကာရမတွေပေါ်လာဗလားမင်းကတော့ဘဝများกว่าတဲ့ဘယ်ကကာလမှာလက်ဖြစ်တဲ့တောင်မှဘယ်ဘဝကောင်းတယ်လို့မချင်မှန်းဘူးပါဘူးမင်းတို့ကယူကျင်တာတော့ဖြင့်မတတ်နိုင်ဘူးဆိုတဲ့အိဗယ်ကမရောက်ဘူးလားကိုင်းတယ်ဘုရားကဘုရားကောင်းတယ်လို့ရှင်းမွန်သလားဘုရားဒီတရားကိုယ်အတုကရံဝိရဓာတ္တံကိုတရားကိုယ်ဘုံသုံးပါးဆိုတာယူပကာမယူပအိပကာမဘုံယူပဘုံအိပဘုံအဲ့ဒီဘုရားတွေဟာတဲ့အတုကရံဝိရဓာတ္တံနှောင့်ရင်ကြတာကွာသဘောကျလားနောက်ပဲလူကြီးပြန်ပြီးကြကန်နှောင့်ရင်လည်းကြတာပဲနတ်ကြီးကြကန်ရောမြမကြီးကြကန်
ကိုင်းတရားဓမ္မတွေရောဘဝေအတုကရံဝိယဓာတဘောဆိုတဲ့ဓာတဘန်းဆိုတဲ့အတိုင်းဘုံသုံးပါးကိုထောင်သုံးခုလို့ငါသေချာပြောပါလေ။အဲ့တော့မင်းတို့ကမင်းတို့ကိုယ့်ဟာကိုကြိုက်ကြံလို့ရှိရင်တော့မတတ်နိုင်ဘူးတော့ကွာတဲ့ငါတော့မချိန်မှုဘူး။ဆိုတော့ဓရားဓမ္မတွေဘုံဘဝလိုချင်တဲ့ပုဂ္ဂိုလ်များဘယ်နဲ့ဆိုကြပါမလဲ။နောက်ရင်လည်းကြောက်ရစီအောင်ဆိုတဲ့အရေးပဲရောက်မရောက်ဒါပြန်သူများကြသူများကြရင်လို့ကြရတာကိုယ်ရင်လက်ဆောင်ကိုဝင်တာလားဆိုတဲ့အိဗယ်လေတခါစဉ်းစားရအောင်အတော်ဆုံးလားအဲ့ဒါကြောင့်ပါလေသူလူပါလေဒီဣဒံမေပုံညာအာသောကံဝါဟောတုဒါနလည်းလုပ်ပါသီလလည်းလုပ်ပါအကုန်လုပ်ပါသူတော်ကောင်းလုပ်ခုပြီသူစေလုပ်ခုပြီအကုန်လုပ်ပါဆိုတော့အာသောတရားပုံညာနိဗ္ဗာန်ကိုသာရောက်ပါလိမ့်ဆိုတာကမလွတ်ပါရင်နဲ့ထောင်ကြတော့မခံပါနဲ့ရှင်းမလားပါတယ်တော့အာဂေါတိယကုံဟရောပါလို့ဣဇာတကဓမ္မတွေရေးသိကြည့်ထားပါအာဂေါတိယကုံဟရောပါလို့ဣဇာအာဂေါတိယကုံဟအနိဗ္ဗာန်ပါပဲဒီနေ့အာဂေါတိယကုံပြပြီးလို့မဟုတ်လားဂိုင်းဒါဖြင့်တရားဓမ္မတွေလူမိုက်ကထောင်ကြရဲ့လူလိမ္မာကထောင်ဖွက်တယ်ဟောရှင်းသွားပြီလားလူမိုက်ကတော့ဘုံကုံမထောင်ကြီးမကြဘူးလားလူငါကထောင်မလွက်သွားဟောဒီကာမဟောတာလူပြေမှာလူပြေဘုံဆိုတာကာမဘုံပေါ့မဟုတ်ကိုကြီးကာမဘုံကနေပြီးသူဥပဒနာလုံးလုံးလိုက်တော့မဉဏ်နေဆိုင်အောင်လုံးလိုက်တော့လွန့်သွားဘူးမလေးရံရရင်မလွတ်ပြီဘူးလားအဲလွတ်သွားတဲ့ကဲသူကထောင်မလွက်သွားလူငါကရှင်းမလားလူမကြပါဒီထောင်ပြီးတော့ကာမထောင်ပြီးတော့ကိုယူပထောင်ပြောင်းယူပထောင်ပြီးအယူပထောင်နဲ့သူကြောင်းနေကြောင်းလိုက်လေ။ဒါကြောင့်လုံးဆိုလို့ရှိရင်ဖြင့်ခေါင်းကပြောခဲ့တယ်။လူလိမ္မာကမြမစရိယာချင်းရှင်းပါလေ။မြမစရိယာမိုက်ကမြမစရိယာချင်းရှင်းမလား။လူလိမ္မာကဘာချင်းကဲလူမိုက်ကမိုက်ကမြမစရိယာချင်းမကျင်တော့ကြောင့်ထောင်ကြံကြတယ်။ဒါကတော့မတော့ထောင်ကြီးကြိုက်လားထောင်ကလေးကြိုက်လား။ယူယူပြောကြကြပါထောင်ကြီးရဲ့ထောင်လေးဘယ်အများအကျိုက်ကြတော့ခင်ဗျားတို့ကခင်ဗျားတို့တော့ဖြင့်သီပိတော်ကနတ်ထောင်ကြိုက်သလားဗြဟ္မာထောင်ကြိုက်သလားလို့မေးမင်းပြောကြအခုတော့ထောင်ဆိုတဲ့ဆိုင်မုတ်ကလေးဆွဲလိုက်တဲ့အတွက်ဘယ်သူမှမကြိုက်ဘူးလို့ကောင်းရကငကူလုံးကတော့လူချမ်းသာချမ်းသာလေးကဖုံးလိုက်တာနဲ့ကြိုက်တယ်နတ်ချမ်းသာဆိုတဲ့ချမ်းသာလေးလက်စားလိုက်တာဗြဟ္မာချမ်းသာဆိုတဲ့ချမ်းသာလေးကလက်စားလိုက်အဲ့ဒီချမ်းသာဘသူလုံးလို့မေးတဲ့အခါကျတော့အဲ့ဒီချမ်းသာသေချာစဉ်းစားတော့လူချမ်းသာဆိုတာကဝေဒနာခန္ဓာဆိုတာနတ်ချမ်းသာဆိုတော့ညမာချမ်းသာအဲဝေဒနာခန္ဓာကိုတရားဓမ္မတွေကသေချာစဉ်းစားတော့ဝေဒနာခန္ဓာဟာတရားဓမ္မတွေဘာသစ္စာလဲနေခင်ဗျားတို့ကြိုက်တာဒုက္ခသစ္စာပဲမှတ်ရှင်းရမလားခင်ဗျားတို့ကြိုက်တာဖြစ်နိုင်ရင်ဒုက္ခသစ္စာရင်ရှောင်ရမှာဘူးကွာမှန်ပါဒုက္ခသစ္စာဆိုရင်ရှောင်ရမှာအဲ့ဒါဘာနေဘယ်လိုဖြစ်နေကြဩဒါဖြင့်ခင်ဗျားတို့ကမှောင်ထဲလမ်းသွားတဲ့နေနဲ့ဒူးနေပြီမှောင်ထဲလမ်းသွားတဲ့ကျင်ကြီးကစွန့်စားခြေတော့နဲ့နင်းပြီးတော့ခန်းနေနေနင်းပြီးရိပ်မိပလားကျင်ကြီးကစွန့်စားခေါ်ရတဲ့မှောင်ထဲသွားတာကိုရှင်းပြီလားနင်းကနင်းနေတယ်ကြောက်ကြောက်နင်းပြီးတာပဲခန်းနေနေနင်းပြီးတော့တော်သေးတယ်ဘူး။နင်းမိလား။ဗာနင်းမိတာလားနင်းမိတာလား။ဒီရင်နင်းမိတာခန္ဓာနဲ့နင်းမိတော့တော်သေးရဲ့ဆိုတဲ့အိပ်ကမကြဘူးလား။ဒါကြောင့်ဒီဃာရမတို့ခမရုပ်ဒီဃာရုပ်ဆိုလို့ချင်းဖြင့်ဒီဃာရုပ်ဖြင့်ကျင်ကြီးတဲ့မနှင်းမှန်တယ်၊သူ့လည်းမနှင်းမှန်တယ်တော့။သဘောကျ။ကျင်ကြီးတဲ့မနှင်းမှန်တယ်၊သူ့လည်းမနှင်းမှန်တယ်တော့လမ်းပြောင်းတာလိုက်ပါတော့။မက္ခဗျမစရိယကျန်ဧကယနာယံဘိက္ခုမက္ခောမက္ခင်နဲ့လမ်းလာလိုက်တော့ရှင်းမလားခဲဒါဖြင့်တရားဓမ္မတို့လူမိုက်တဲ့လူတွေမှာဖြင့်ယနေ့ဘာရပဏိတသူဟောရတဲ့အတွက်ဘုရားရှင်မောင်ကိုတို့ဘုန်းကြီးများဒီအမဓမ္မခြေရှင်နဲ့နာသဘောကြပါလေတရားဓမ္မတွေလည်းရှင်းအောင်ပြနိုင်တယ်ဘုန်းကြီးတို့ခင်ဗျားတို့လည်းရှင်းနိုင်ကြပါလိမ့်မရှင်းနိုင်ဘူးလားလူမိုက်တဲ့လူတွေမှာဘာအထူးဆုံးกว่าဆိုတော့ပရိစ္ဆေသမုပ္ပါဒ၃မျိုးဖြစ်တာကပရိစ္ဆေသမုပ္ပါဒ2မျိုးတည်းနဲ့စသိမ့်သွားတယ်လူလိမ္မာဘယ်နဲ့ကြောင့်ကိုသိမ့်နိုင်ပါလိမ့်မလို့ဆိုတော့လူလိမ္မာကဥပဒနာရှိတယ်သူက
မရှုဘူးဘာကြ gain ရှုတာနဲ့မရှုတာဘယ်တော့กว่าသွားတယ်ဆိုတော့ပေါ်ကြအဲ့ဒါဘုံဘဝဆက်တာနဲ့နှစ်ဘဝနဲ့ပြတ်တာနဲ့ဆိုတော့အတော်กว่าသွားမกว่าရဘူးလားအဲ့ဒါတွေညံလဲပြီးကြည့်တော့မှဒကာဓမ္မတွေဘုန်းကြီးကတရားဟောနေတာကဒီနေ့ကပြောခဲ့ပါတယ်ခင်ဗျားတို့နားထောင်ကောင်းဟောတာမဟုတ်ဘူးနော်အိမ်ပြန်ပြီးအလုံးလုံးပိုက်စီတော့ဆိုပြီးခေါ်တာရှင်းမလားဘယ်လိုသဘောနဲ့ဟောပါလဲအိမ်ပြန်ပြီးမြမစရိယာအလုံးဆိုတော့မဲ့ကျင်ဖိုးကျင်ကျင့်ပါစီတော့ဆိုတော့စိတ်ထားနဲ့ဟောနေတယ်ဆိုတော့လေကိုယ့်ကိုယ်ကိုသနာရလည်းလုတ်ပါဆရာဘုန်းကြီးကြည်ညိုရင်လည်းလုတ်ပါလို့ဆိုတော့လေခဏခဏပြောရကိုယ့်ကိုယ်ဆရာဘုန်းကြီးမကြည်ညိုရင်လေခင်ဗျားတို့ကိုယ့်ကိုယ်သနာရင်ပဲရှင်းမလားအဲ့တော့ကိုယ်ကိုယ်မသနာတဲ့ပုဂ္ဂိုလ်ကသုံးဘဝဆက်သုံးဘဝဆက်ဒီဘက်ရေတက်နိုင်ရလားကိုယ်ကိုယ်မသနာတဲ့သနာတဲ့ပုဂ္ဂိုလ်ကဒီဘဝနဲ့ပဲဘာဖြစ်တော့ဒါဖြင့်ဒကာဓမ္မတို့ဩကိုယ်ကိုယ်ကိုသနာလို့ခင်ဗျားတို့ဒီကားလို့ရှင်သမင်းရှာကျွေးစိတ်နေဝယ်ရှင်ညာတော့လေသနာရရောက်ကြရဲ့အနာဂတ်ဘဝဆက်မယ်ဆိုတော့အနာဂတ်ကဇာတိဒရာမရဏတွေဟာခင်ဗျားတို့ကိုယ်ပိုင်ပြည့်စုံမဖြစ်ရပါဘူးလား။ဒါဒါဖြင့်ဒီဓမ္မတွေကိုယ့်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်မသနာတဲ့ပုဂ္ဂိုလ်ဆိုတဲ့အခုပေါ်လက်တင်စဉ်းစားပါ။လက်ရှိခန္ဓာ၅ပါးဝိပဿနာရှိရင်ကိုယ့်ကိုယ်သနာလို့မှာလက်ရှိခန္ဓာ၅ပါးကိုကျွေးမွေးပြီးဒီကလာနေလို့ရှိရင်ဖြင့်ဩတလိ္ဆာနဲ့ရှားကျွေးနေတာပဲလူတလိ္ဆာသာမှတ်လိုက်ရော။နာနာတော့ပြောတာမဟုတ်ပါဘူးဖြစ်ပုံကြိုက်တာပြောတာပါ။ရင်ကြီးဗလားနာနာတော့ပြောတာမဟုတ်ပါဘူးဖြစ်ပုံတူလို့သာပြောတာအဲ့ဒါခင်ဗျားတို့ကတော့ဖြင့်ကိုယ်ကိုယ်ကိုသနာရင်ပါလို့ရမယ်အဲမဂ္ဂပြမစရိယာကျင်းစာလို့ဒိဗ္ဗေရဂရမတွေနားလည်မှုရှင်းရှင်းပြောလို့ရှင်းလက်ရှိကံငါးပါးဥပဒနာရှုပေါ်ကြ gain ဒါဖြင့်မရှိပါဘူးဒီကံအကြီးပဲကျင်းတယ်ဒီကံအကြီးပဲကျူးမယ်ဒီကံအကြီးပဲဆွဲလာမယ်ဆိုလို့ရှိရင်ဖြင့်ခမရုပ်တိဋ္ဌာန်လည်းမနဲ့မိုးလင်းလာလို့ရှိရင်သူ့ကိုယ်သူပါလို့သူရှာချွေးတယ်။သဘောကျဘူး။တိဋ္ဌာန်လည်းပါခမရုပ်ကမဂ္ဂပြမစရိယာချင်းမကျင့်ဘူး။မကျင့်ရင်ပါလို့နေတော့မင်းမနဲ့ပြောရှာချွေးတယ်လို့လို့မကျင့်ရင်ပါလို့နေရှာချွေးတယ်။ရိုးရှာကြတာလူရှာချွေးကြတာဟာဖို့ရင်ဆူလို့ဗျာရင်ကြီးကအဲလူတောင်ရှာကျွေးနေသေးတယ်ဆိုတော့ကဘုန်းကြီးကတော့တိရစ္ဆာန်လို့မဆိုလိုပါဘူးဖြစ်စဉ်ကြိုက်တာတခုကပြောပြတာပါရင်ကြီးဗလားကဲဥက္ကမကြီးဒီမိုက်နဲ့ဒီလိမ္မာယနေ့တော်တော်ထူးလားအလာမာတူညာဆိုတဲ့သံဃာစကားပတ်ကြတော့လူမိုက်ကစကားမကန်နိုင်လူလင်္ကာကစကားကန်နိုင်တယ်ဆိုတော့ခုအချိန်ဆရာဘုန်းကြီးကလည်းပြောဆိုနိုင်တဲ့အချိန်ဘုန်းကြီးတရားဓမ္မတွေကသဘောကျကျနားထောင်နိုင်တဲ့အချိန်ဒီအချိန်ကြွယ်သွားလို့ရှင်းရှင်းခင်ဗျားတို့တဏ္ဍာမှာဖယားမပွင့်တော့ပါဘူးဘလို့ကြောက်ကြကောင်းဒီမက္ကပြမစရိယာတွေကြွယ်သွားရင်မောင်းဆန်းနိုင်မောင်းကိုသွားတယ်ဒီဘက်တန်းတန်းမသွားဘူးဒီမက္ကပြမစရိယာတွေကျွတ်တော့မှာနောက်တော့ကသိမ့်တိတ်တာကဒါပဲရှိသဘောကျလားနောက်တော့ကသိမ့်နေတာကဘာလဲမဂ္ဂပြမစရိယာဆိုတာပါဠိလိုသုံးတာရှင်ရှင်ဝိပဿနာရှုပါလို့ပြောတယ်။သဘောပါကြ။ဒါဖြင့်ဒကာဓမ္မတို့ယနေ့တရားဒီဩလူမိမာနဲ့လူမိုက်ဒီတို့သံဃာရှေခဲ့တာဘာကြောင့်ပါလို့မယွန်းလို့ပေါ်ကြ။တို့သံဃာရှေခဲ့တာမယွန်းလို့။အခုမကြွသေးတာမယွန်းလို့။ဒါဖြင့်အခုမဂ္ဂပြမစရိယာကိုကျင့်လိုက်လို့ရှင်ဒကာဓမ္မတို့လူတွေမှာလည်းမသက်ဝင်ဘူးလားပေါ်ကြဒါရင်ခင်ဗျားတို့ဒီဖေသေးကိုခင်ဗျားတို့စိုက်ပါကြလို့လို့မေးတဲ့အခါကျတော့လူကုန်လေတော့ဖြင့်ဘုံဝင်ပြောရမှာပဲတပည့်တို့ဘဝဆက်တာတော့မကြိုက်ဘူးဗျာလူကုန်လေမှာပြောမယ့်စကားနော်အိမ်ကြလာပြီဆိုမှဖြင့်ခင်ဗျားတို့အဒီသာဒီသမီးဒီမီးဒီမင်းတို့ခက်ပါသေးတယ်ပေးတယ်စိတ်ချပြန်မရှိဘူးလာပြီခင်ဗျားတို့ကမလာဘူးလားလာဒီကံပြည့်ရပြန်မရှိဘူးဆိုတော့နင်တို့ဆွဲတဲ့တဏှာဥပါဒံနဲ့ငါတရားလိုက်မယ်ပြောတယ်။နင်တို့ဆွဲတဲ့တဏှာဥပါဒံနဲ့တရားလိုက်မယ်ဆိုတော့မဆွဲရင်နဲ့မဆွဲရင်နဲ့နင်ကြောင့်ခွေးဖြစ်ပြီးသားမှတ်ပြီးတော့ဟုတ်ကူလားနင်ကြောင့်ငါနဲ့ဆုံး
ဘုရားမကြီးကြီးဘာလားတရပါဒကြောင့်ကသူသားခင်လိုက်တယ်နဲ့ခွေးသားဖြစ်ပြည့်ဘူးလားပြည့်ပါဘူးဒါရီကပစ္စည်းခင်တာနဲ့ဘာသွားဖြစ်လဲခွေးသားဖြစ်တာပဲတရားဓမ္မတွေဒါကြောင့်ဘုန်းကြီးကခဏခဏပြောတယ်ခင်းဆိုတဲ့ခါခွေးရောက်နေရေးရတာပဲနောက်ကနောက်ဖြစ်တဲ့ခွေးရဲ့ခါခွေးရောက်နေရေးရတာပဲမင်းတို့ဒီအနည်းတော့သိမကတ်နဲ့ခါခွေးရောက်နေတော့မဖြစ်ချင်နဲ့ပြောတယ်ဘုရားပြောတယ်ခင်ပါနေရတော့ခါခွေးခွေးပါနေရသမောင်းကြီးတော့ရေးရမ်းနဲ့ခင်ဗျားတို့ကသမောင်းကြီးစီပြီးကခင်ဗျားတို့ကခဲ့နေတာခဲ့တာဖြင့်ဓမ္မတော်ဒီဥစ္စာဖြင့်ဒီဘက်ကဟောင်းလားဒီဘက်ကရှောင်းလားဘောင်ကိုဒီဘက်ကဟောင်းလားဒီဘက်ကရှောင်းလားအဲဒါဘယ်လိုရှောင်းရမှာတော့ဆရာဘုန်းကြီးကတော့ဟောတာတရားဓမ္မတွေဒီဘက်ကပရိစ္ဆေသမုပ္ပါကရှောင်းလားပရိစ္ဆေသမုပ္ပါဒါကဖြင့်ဟောင်းလားပရိစ္ဆေသမုပ္ပါဒါပဲတတ်နိုင်တယ်ဘုန်းကြီးတော်ကမပြောဘူးလားဒါပဲတတ်နိုင်တယ်လို့ဘုန်းကြီးဓမ္မတွေကအလေးစားပဲပြောနေတော့ဩအရှင်ဘုရားကလည်းဆောင်းသန်းကြီးပြောနေတယ်ခင်ဗျားတို့ကခင်ဗျားတို့ကခင်ဗျားတို့စင်ကြယ်တက်တော်မလို့နော်ဆောင်းသန်းကြီးပြောနေတယ်ဘာစားမလို့ဘုန်းကြီးလာပြီတော့ဘာစားမလို့ဆိုတော့ဘုရားကရှောင်းသန်းလိုက်ပါတော့မယ်ဘာစားမလို့ဆိုတဲ့ကဒီခန္ဓာကြီးကိုသူအမှန်မှန်မြတ်ပြီးကျွေးကြပြီခန္ဓာတဏှာမလာဘူးလားလားခန္ဓာဆွဲလိုက်နိုင်ဥပါဒါခန္ဓာကိုအထုံးမဲ့ကာယကံမရှိကအဲ့ဒါဘာကြောင့်လဲလို့တလုံးမေးလိုက်လို့ရှိရင်ဖြင့်ဒကာရမတို့ဘာကံမှဆွဲလာဘူးကျွေးကံထွက်လာတာသိပြီလားဘာကံနဲ့ထွက်လာကျွေးကံကဥုံရှိတယ်အမှန်ဆိုးပါမဆိုးလိုက်ဆိုးတယ်အဲ့ဒါဘုန်းကြီးကကြားလိုက်ကြလို့ဆိုမလားကိုယ်တန်ထွက်တာကဒီလိုဆိုသေးတယ်ကိုယ်တန်ထွက်တာဒီလိုဆိုတော့အဲ့တော့နာလဲနာပြီးကလာကဲခွေးမူတော့မလိုက်ပါဘူးဟာဖះမူလိုက်ပါတော့မယ်ပြောင်းပြပါတော့ဘုရားကြားခွေးမူတော့ဖြင့်ဖះမူပဲလိုက်ပါတော့မယ်ဆိုတော့ဟောဖះကြည်ညိုလို့လဲရမှာလားကိုယ်ကိုယ်တနာလို့လဲရမှာအဲ့ဒါကြောင့်ဘုရားခင်ကိုရမေကြီးကကွာတဲ့ပဏာကပါဠိတော်များဟောလိုက်တာသူခင်မသိသနာကြကောင်းပါအသိကြီးညိုကြကောင်းမနော်ငါဖျားကွာတဲ့မင်းတို့ဒီဘိတ်ရွှေကောင်တယောက်ဖြစ်ကပြောတယ်ဆိုပြီးတော့ဒီစကားယုံကြည်ရင်တော်ပါပြီတဲ့ငါဖျားကိုမိတ်ရွှေကောင်တယောက်ကတို့ကိုပြောနေပါလားလို့ဇယနာတဲ့ပုဂ္ဂိုလ်တွေကယူရင်မဲ့တော်ပါပြီတဲ့မိတ်ရွှေကောင်တယောက်ကပြောတယ်ဆိုရင်တော်ပါပြီဒါလို့ပြန်ဖုံးမှာကဲဒီတဲ့စကားအောက်ချရဲ့ရှိသေးရဲ့ကျေးဇူးတော်ဆုံးဘုံတော်ဏ္ဍရေသာထားစမအောင်လေမိတ်ဆွေကောင်တယောက်ကဟောဒီလိုဆုံးမရှာတယ်ဆိုပြီးလိုက်နိုင်တော်ပါပြီရန်သူဖြစ်တဲ့ဒီဘက်ကသုံးဘဝဆက်တာကိုတော့မင်းတို့မလုပ်ပါနဲ့သဘောကျနှစ်ဘဝနဲ့တက်တာကိုတော့လို့ရမှာပဲဆိုတော့ဘုရားစကားလည်းကဓမ္မတို့မကုန်သေးဘူးလားရှင်းပြီနော်မိတ်တော်ဗဒာယသမှုရာသရဖတ်မာတာပတ္တဝရာယမိတ္တဝဒါယဆွေမျိုးမိတ်ဆွေမျိုးကြီးမိတ်ကောင်းကြီးတခုပြောတဲ့စကားကြီးဝဒါယသမှုရာသရကမင်းတို့ဟောမိတ်ဆွေကောင်းကပြောတဲ့စကားမျိုးဒီချင်းချင်းသဘောကျမိတ်ဆွေကောင်းကပြောတဲ့စကားမျိုးရန်သူဖြစ်နေတော့မကျင့်ပါနဲ့ဆိုတော့ဒီဘက်လမ်းလိုက်ရင်သူ့ရသဘောကျဒီသုံးဘဝဆက်တဲ့လမ်းလိုက်ရင်အဲမိတ်ဆွေပြန်နဲ့ကြင်ညာမယ်ဆိုသူပြောတာကြီးကတို့မိတ်ဆွေကောင်းကြီးပြောတာဒါလို့ရမယ်လို့ဆိုရင်မဲတော်ပါပြီတဲ့ဆိုတော့ဒီတဲ့စကားလျှော့သေးရှိသေးရလားဘိုးကိုတော့လျှော့ရင်လျှော့တပည့်တွေကတော့ဘဲတရအောင်မယ်ဆိုဝေနာပစ္စယတဏှာသနာပစ္စယဥပါဒဏ်နဲ့ဘဲယူတိုက်တာပဲမတိုက်ဘူးလားအဲ့ဒါခင်ဗျားတို့ကသံမြင်ရလူဘဲတိုက်တာလားသူမရှိတဲ့ပုဂ္ဂိုလ်ဘဲတိုက်တာလားဘုကမတော်ပါမလားမတော်တော့ဒကာဓမ္မတို့ဝိနည်းကပဲတဏှာကချောင်းတော့ဘောနဲ့တဘောရနဲ့နိဗ္ဗာန်ရောက်မှာမဟုတ်ဘူးအဲ့ဒါနဲ့ဒီတိုင်းမဲ့ဘုံညာအာသောခရံဝါဟောတုဆိုတဲ့ဥစ္စာကြားရမြဲနင်းဘာများဖြစ်နေမှန်းသူအဲ့ဒါနိဗ္ဗာန်များမီစကြလေးဟာနင်းငတ်နေမှာနေတော့ဒါလေးထက်ပါအောင်လားဆိုတော့ညာခုပေးပါအောင်လားဒီဘက်ဘဝတွေတွေ့ရအောင်ဆိုတဲ့အိဗယ်မရောက်ခဲ့ရောက်အဲ့ဒါရအောင်လေကျင့်တာပေါ့သဘောကျမင်းညာဘုရားရအောင်လေ့ကျင့်လိုက်တာပေါ့ဒကာရမတွေဒီဘုရားမြတ်နောက်ဘုရားသိဖြာရတယ်ကျင့်နေတာသိပြီရှင်းကြလား
ဒါကြောင့်မတော်နဲ့အမောင်ကိုတို့လူမိုင်းနဲ့လူလိမ္မာချူးကြဟလားကွာအကျင့်မဟုတ်သေးပါဘူးတရားဓမ္မတို့အသွားလမ်းစဉ်ကိုပြတော့ရှိတယ်ဒါပေမဲ့လူမိုင်းကဘယ်နှဘောဆက်တုံးအနည်းဆုံး၃ဘောလူလိမ္မာကနှစ်ဘောနဲ့ပြတ်ဘာထူးသွားကြုံနေတော့လူလိမ္မာကမက္ကပြန်ခန္ဓာနောက်ကပညာလိုက်ဝါမက္ကပြမခရိယကျင့်ကျင့်မလားခန္ဓာနောက်ကပညာလိုက်လိုက်တဲ့တွေ့တဲ့တရားဓမ္မတို့မက္ကပြမခရိယကျင့်မှန်သွားပြီကျင့်မလားလူလိမ္မာလူမိုက်ကတော့မက္ကပြမခရိယအကျင့်ကိုမကျင့်မင်းနဲ့ကိုယ်ကိုယ်ပဲပြည့်ထားလို့မဖြစ်ဘူးကိုယ်ကိုယ်ကိုရှင်မကိုပြင်းမကောလူဝတ်တောင်းကွတ်တယ်အမှန်လျှောက်လို့ပါလေခင်ဗျာဒီလိုကလားအဲ့ဒါကြီးကသိရှုပ်တယ်တရားဓမ္မကမရှုပ်ဘူးလားအဲ့ဒါကိုယ်ကိုယ်ခင်လို့လားမခင်လို့ခင်ခွန်လို့ပေါ်တယ်နော်ဘာလို့မကြည့်ပါဒီနေ့သုံးမကြည့်ပါဒီနေ့ဟုတ်လားဒီနေရာကပေါင်းတဲ့ချိန်ဒီနေရာကပြောက်ပြဒီနေရာနာမပေါက်ပြဒီနေ့အကဲရှိဒီနေ့ကိုယ်ကိုယ်ကိုသိခင်ကိုယ်ကိုယ်ခင်တော့ခန္ဓာကခင်ခန္ဓာနောက်ကအခင်လိုက်အခင်လိုက်တော့ဆွဲလန်းလိုက်မလိုက်ဘူးလားဆွဲလန်းလိုက်တဲ့အထုံးမှုအားထုတ်မှုလိုက်တဲ့အခါကျတော့ဟိုဘဝဇတိတရာမရဏရမရရှင်းကြပါလားအဲ့ဒါမက္ခဗျမသုရိယမကျင့်တဲ့ပုဂ္ဂိုလ်ဒီအ ਨੇ ဆုံးသုံးဘဝဆက်အများဆုံးတော့ဖြင့်မရေတွက်နိုင်သဘောကျလားအ ਨੇ ဆုံးတော့ဖြင့်မက္ခဗျမသုရိယကျင့်တဲ့ပုဂ္ဂိုလ်ကတော့ဖြင့်တရားဓမ္မတို့တခါတည်းလာမှလိုက်ပါတော့ဒီဘဝကနေပြတ်တော့ပြတ်ဘူးလားဟာပါရီပြတ်ပါလိမ့်လို့ဆိုတော့ဟိုဘဝမသက်သာဘူးအော်လူလိမ္မာများဒုက္ခသစ္စာသတ်သိမ့်လိုက်ရှင်းညာလူမိုက်ကဒုက္ခသစ္စာကိုအယယူတတ်မကွာချမ်းလူမိုက်ကဒုက္ခသစ္စာကိုလူလိမ္မာကတော့ဒုက္ခသစ္စာကိုပြမလို့ပဲဆိုဝါဇာသိမ့်ပလိုက်တယ်ဆိုတော့အကျင့်ပေါ်မှာမှီတယ်ဆိုတာသိကြရကြအဲ့တော့ခင်ဗျားတို့ဒီအကျင့်တရားကိုလည်းမပါလို့ရှင်လုံးဝမပြီးနိုင်တဲ့သဘောပေါ်ဒကာဓမ္မတွေရှင်းညာဒါဖြင့်ခန္ဓာနောက်ကဘာလဲရမလို့အဲလူမိုက်ကတော့ခန္ဓာနောက်ကတဏှာလိုက်သဘောကျလူလိမ္မာကတော့ခန္ဓာနောက်ကပညာလိုက်တယ်ဆိုတာသိကြကြဘာဒါဖြင့်ပညာဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ဝိပဿနာပညာမဲ့ပညာကိုဆိုသည်လို့သိသိချာချာပဲမှတ်ပါတော့နော်အဲ့တော့ဘုန်းကြီးဒကာဓမ္မတွေနိုင်တဲ့ဒီလိုမှပြောပေးမယ်လို့ဆိုပေးမယ်လို့မရှိလို့ချင်းခန္ဓာနောက်ကပညာလိုက်ရမယ်တဲ့ဆိုတယ်လည်းမကြဘူးတော့ကြဘူးကြပါခန္ဓာနောက်ကတဏှာလိုက်တာတော့မိဘရေတော်ကိုပုံလို့လမ်းကိုပုံတယ်ခန္ဓာနောက်ကတဏှာလိုက်တာတော့လမ်းပုံနေတယ်ဆိုတာသိကြကြဒါဖြင့်ခန္ဓာနောက်ကပညာလိုက်ပါလို့ဆိုတော့ဘုရားပုံမှာတစ်ခါတစ်ခါပေါ်တာရှင်းကြလားကိုယ်ဆိုင်ခန္ဓာနောက်ကပညာလိုက်ပါဆိုတာဒါဖြင့်ခင်ဗျားတို့ဒီဘုရားအိမ်မှာညာရဲ့ဥစဉ်ပေါ်ထားပြီးပညာမလိုက်ပဲနေတာခင်ဗျားတို့အိမ်ကဘုရားမပွင့်တယ်လို့ဖြစ်သဘောကျဒါဖြင့်လွတ်ဖြစ်အောင်လွတ်ပါအရှင်ဘုရားအရှင်ဘုရားပေးထားတဲ့တရားအတိုင်းတပည့်တော်ဖြင့်မက္ကဗျမသရိယာချင်းကျင့်နေပါပြီဗျာအရှင်ဘုရားဒီဒီခန္ဓာသတ်သိမ့်ပြီးနောက်ခန္ဓာမလာကြလို့တပည့်တော်လည်းအရှင်ဘုရားပေးတဲ့ဤတိုင်းဒီကနာစိတ်တိုင်းပြီးနောက်ခန္ဓာမလာတဲ့မက္ကပြမခရိယာကျင့်ကျင့်နေပါပြီဖရာတို့ဖရာချစ်ကိုတဲ့ကောင်ကလည်းချစ်ချစ်ခိုးပြီးအဲ့ဒါလေးလျှောက်ပြီးတော့မခင်ရတော့သူ့ချိန်မှာသူ့ချိန်တဲ့အထိုင်နေထိုင်လိုက်တော့သူကလည်းမကြိုက်ဘူးလားဘဝကငါလက်ဖြစ်တဲ့အတွက်မချိန်မှန်းဘူးတဲ့နောက်ဘဝဘဝတွေကိုဘယ်ဘဝလက်ဖြစ်တဲ့အတွက်ချိန်မှန်းတယ်ဘယ်ဘဝကောင်းတယ်လို့ငါလက်ဖြစ်တဲ့အတွက်ကိုမချိန်မှန်းဘူးတဲ့မဆုံးနိုင်ဘူးသဘောပါလားအဲ့တော့သူကဘဝမုန်းတဲ့ကိုယ်တော်ကြီးကသူတို့ကဒီဘဝပြည့်နောက်ဇာနောက်ဘဝမလာလို့ချင်းစောက်သိမ့်တဲ့အိဗယ်မရောက်ဘူးလားအဲ့တော့သူကြိုက်တဲ့အလုပ်ကိုသူတို့လုပ်တာမကြဘူးသဘောကျဒီဘက်ကကသူမကြိုက်တဲ့အလုပ်လုပ်ရမကြဘူးလားအဲ့တော့သူတို့ကအရှင်မြတ်ကိုယ်ကိုယ်ပိုင်ရှိကပိုင်ဖြစ်အရေးရှိကဲတော်မူပါဗျာဘုရားမှာတော့အာဟုရာတပည့်တွေတော့မရှိပါဘူးခင်ဗျာခင်ဗျားတို့ကအဲ့ဒီကြတဲ့လောကတွေများလုံးနဲ့များလုံးမလားပိဿလေးကြောင့်လားလူမာရရှိလာမယ်ဆိုလို့ရှိရင်မရှုံးကုန်ပြီဟောနာမိလောင်နဲ့ဟောနာတို့များတဲ့ဟောနာတို့ဝန်ထားတယ်ဆိုလို့ရှိရင်ဖရာကိုသိကကုန်ပြီအရင်သိကကံနဲ့တူရဲ့အင်မတန်အာဟုတဲ့လေးပဲမရောက်ဘူးရဲ့
အဲအာဟုတဲ့လေးပဲရောက်လို့ရှိရင်ဖြင့်သူကဘာကြိုက်တုံးဒီကိုယ်တော်ကြီးကသူ့ကိုအာဟုလို့ရှိရင်သူကြိုက်တာကျိုးလို့ရမယ်ဆိုတော့ဒကာရမလူခရီးပန်းလာတဲ့ပုဂ္ဂိုလ်ကမတော်နိုင်မောင်ကိုတို့ဒီကအရေးကြီးဆုံးလို့ရှိသူဓမ္မပေးပါနဲ့ရေးပေးပါနဲ့ဘယ်ဟာကြိုက်လဲဘုရားရှင်ကိုယ်မြကြီးကလည်းရေးပကြီးပါကြိုက်တယ်လို့ဆိုတယ်မက္ကမြမစရိယဘုံဘွားပြတ်တယ်အလုပ်ကိုကြိုက်အဲ့ဒါသူကြိုက်တဲ့ရေးကိုပေးတယ်သဘောကျပါတယ်ဟုတ်မက္ကမြမစရိယချင်းဆိုတာခန္ဓာငါးပါးဖြစ်ဖြစ်ကြည့်တယ်အလုပ်ပေါ့ဗျာသူကြိုက်တဲ့ရေးကိုပေးလို့ရရှင်သူအမှန်ဝါမဲ့သူကကြိုက်တာရေခဏတော့ပေးတာဓမ္မဆိုတော့အော်ဒီဆန်းရင်မိလားဒါရင်ဘယ်နဲ့လောက်ကြမလဲရေကြိုက်တဲ့ကိုရောကြီးဟုတ်လားရေပေးတယ်လို့ကျွတ်တော့သူကလည်းရှင်းကြိုက်တဲ့ကိုရောကြီးတရားဓမ္မတို့သံဃာပြတ်တာကိုကြိုက်တဲ့ကိုရောကြီးဖြစ်တယ်ပြောကျွတ်တော့ကြိုက်တယ်လို့လုပ်ပလိုက်ရှင်းမလားအဲ့တော့ဓမ္မံပြောင်းနေပြီဆိုတဲ့အဓိပ္ပာယ်မရဘူးလားလူတန်းနဲ့ပေးတဲ့ကန်းတဲ့ခါမှာလည်းကိုရောကြီးကအာဟောကုံနာကြိုက်တော့ကြောက်တရားဓမ္မရဲ့အာဟောကုံနဲ့လို့ပဲလုပ်ပလိုက်ကျင်းမလားသူကမက္ကဓမ္မစရိယချင်းကြိုက်ပြန်တယ်ဆိုပြန်တော့လည်းဘာလို့ပြန်လဲအဲ့တော့ဘွာတဲ့ငါတယောက်တည်းနိဗ္ဗာန်ယူသူမေရာရဲ့သိဖြစ်ကရပါတယ်မင်းတို့ငါတရားငါတော်နေမယ်ငါကဲတင်တဲ့စေတနာရင်းနဲ့အများကြီးကဲတင်မြင်ပြီးမင်းတို့ငါစကားငါတော်နေမယ်ဆိုတဲ့သဘောမျိုးနဲ့ငါဒီကလေးတင်တဲ့ကဘာသိသိခံပြီးကြံ့လာတာမင်းတို့ငါကြိုက်တဲ့ရကရေးမင်းတို့လည်းဟောဒီရေးကိုပဲမင်းတို့ကလည်းပေးမင်းတို့လည်းတောက်အဓိပ္ပာယ်ဒါရမရဘူးလေရဘယ်လိုကြောင့်ဘုရားဓမ္မတို့ဒီလောက်ကိုမလို့မဖြစ်တဲ့အဲသွန်းရအောင်သွန်းပါဆိုတာကိုလည်းမတိုက်တွန်းတယ်ကူလားတိုက်တွန်းနိုင်တယ်အဲ့တော့ဘုန်းကြီးပြောတဲ့စကားများသလားဘုရားဓမ္မတွေကပေးတာလွန်သလားဆိုတာစဉ်းစားပါဦးနဲ့ခင်ဗျားတို့ကပေးတာလွန်တယ်လို့ဘုရားကမက္ကမြမစရိယာလို့သိကြတယ်မပူဇော်တာကွာလေဓမ္မအမှုဓမ္မပတိပတိနဲ့ပူဇော်တာအမြတ်ဆုံးမှာကြိုက်ကျင့်မှုနဲ့ပူဇော်တာကိုငုတ်တော်မှာလည်းဒီတိုင်းလာပါတယ်ဓမ္မတို့ကဲပေါ်ကြဒါဖြင့်ကိုယ်ကိုယ်သနာရင်လည်းပဲကျင့်ကျင့်ရမယ်အဲကိုယ်ကိုယ်မသနာလို့ရှင်သုံးဘဝဆက်ပြီးဒီကရနေတဲ့အလုပ်ကိုလုပ်ရမယ်သဘောကျအဲ့တော့လောကမှာကိုယ်ကိုယ်မှမသနာတဲ့ပုဂ္ဂိုလ်ဆိုလို့ချင်းဖြင့်တရားဓမ္မတို့ခက်ပြီနော်အယူမှအကြီးစားဖြစ်ပြီမဖြစ်ဘူးလားဖြစ်လားခေတ္တကဘယ်နဲ့လောက်ကြအောင်မေတ္တာဓမ္မစရိယာချင်းကျင့်တော့ဒါပဲပုဂ္ဂိုလ်ရဲ့သွင်းညာနော်သနာရဲ့ပုဂ္ဂိုလ်လားမသနာရဲ့ပုဂ္ဂိုလ်အဲပုဂ္ဂိုလ်သနာလို့ချင်းဒီပြင်လောက်ဒါနာစရိယာတွေလောက်မေတ္တာဓမ္မစရိယာကိုလက်မှွန်းနေရှင်းမလားကဲမေတ္တာဓမ္မစရိယာဟိုဟာတွေကသနာကြီးညီမဆိုလို့သွန်းရသေးတယ်မတော်ဟောရတဲ့တဏှာကြီးညီမဆိုလို့သွန်ရသေးတယ်ဆိုတော့သဘောကျတိန်တခါကလေးကိုးဆောင်ရတယ်ဒကာဓမ္မတွေခொနည်းအဲတလားလေးချင်းအစက်ကြီးဆောင်ရသေးတယ်ဆိုတော့ဒီကျန်တဲ့အာယုန်နဲ့ဖြတ်သဘောကျကျန်တဲ့အာယုန်နဲ့ဘာလို့ ਆ ဖြတ်ရလားဆိုခဏတောထွက်ကျန်သဘောကျသူကတော့ယရိပြဖြတ်ရှင်းကြဘုရားကလည်းညာငါကဒါပြန်ဘုရားခင်ကိုရမေကြီးကယနေ့နိုင်ရဲလဲသိတယ်နဲ့သူဘုရားကနာမက္ကဗိမာစရိယအကျင့်ကျင့်မုံကိုသူမပြောရမပြောရတာတရားဓမ္မတွေကအော်လူမိုက်နဲ့လူရင်းကဘာထူးဆုံးဆိုတော့မက္ကဗိမာစရိယအကျင့်ကျင့်တာနဲ့တတလာတာနဲ့ထူးခြားလူရင်းကလူမိုက်ကခန္ဓာနောက်ကတဏှာလာခန္ဓာနောက်ကပညာလာတယ်ဆိုတော့သဘောတော်ပါတော့ပြီခန္ဓာနောက်ကပညာလာရင်ခန္ဓာနောက်ကတဏှာလာရင်လူမိုက်ပဲဆိုတာသိကြကြအဲ့တော့ကိုယ့်ဟာကိုယ်ပဲအလုံးမလုံးသိလို့ရှိရင်ခန္ဓာနောက်ကတဏှာလားအလုံးလုံးနေလို့ရှိရင်ဒါဖြင့်ခင်ဗျားတို့မိုက်ချိန်လင်မာချိန်ကိုကွဲရလားခန္ဓာနောက်ကပညာလားရင်လင်မာချိန်ပေါ့ဗျာခန္ဓာနောက်ကနေပြည်တော်ကြီးပဲလို့ကျွမ်းမဒီသားကလေးပဲလို့ကျွမ်းလုံးရှိကြီးခက်ပါသေးရဲ့ဆိုလို့ရှိရင်ခန္ဓာနောက်ကပါလာတယ်အဲ့ဒါအဲ့ဒါလေးတွေမိုက်တဲ့အမိုင်းရှင်းလားတရားတော်အိယာလည်းနဲ့လိမ်မာတာအိယာလည်းနဲ့တရားသမိုင်းနေတယ်ရှိသေးမရှိဘူးလားဩဒီသားကလည်းငငယ်သေးသမီးကလည်းနေရာမကျသေးနဲ့ကိုယ့်အတွက်ကလည်းမလုံးောက်သေးနဲ့ခက်ပါသေးတယ်ဆိုပြီးကလာခန္ဓာနောက်ကခန္ဓာနဲ့ပတ်သက်ပြီးခါလဲခက်ပါသေးတယ်ဆိုတော့ဒေါသသောကပိတိတွေပါတယ်မလာဘူးလားပညာလာပြီလားဒါဖြင့်
တရားဓမ္မတို့ကိုယ့်ဟာကိုယ်ကမိုက်ချိန်နဲ့လိမ္မာချိန်ကွဲပါလားခန္ဓာအတွက်ခန္ဓာအတွက်ဖြစ်ပြမတွေ့မိလို့ရှိရင်မိုက်ချိန်ဖြစ်ပြတွေ့မိလို့ရှင်အဲ့တော့ဘုန်းကြီးကဒီတရားဓမ္မလည်းအိမ်ကျလိမ္မာမလိမ္မာပါမလားဆိုတော့လိုက်တော့မစစ်တော့ကိုယ့်ဟာကိုယ်ဆုံးပြချက်ချရင်းနေပါလားဘယ်လိုလုပ်ကြမလဲအဲ့ဒါဖြင့်ယနေ့ကိုယ့်ဟာကိုယ်ဆုံးပြချက်ချတဲ့တရားနဲ့သိကြရဘူး